ဖိစီးမှုတွေကများစိတ်တွေကရှုပ်ထွေးနောက်ကြည့်လေးဘက်လေးတဲ့နယံတွေနဲ့ပိတ်လောင်နေတယ်အခန်းငယ်တွေကနေကျွန်တော်တို့ရဲ့ပကြီးဆရာတွေနဲ့အတူထိုးဖောက်ထွက်လာပြီးခေါရိုးကျိုးဘွားတွေကနေလက်ဆက်တဲ့လောကစီကိုချီတက်ခဲ့တဲ့ Collector Souls ရဲ့အစီအစဉ်တစ်ခုတဘာဝတရားကြီးရဲ့အလင်းအမောင်အယောင်သွေးလှုပ်ခတ်မှုတွေကိုမှော်ဝင်နေတဲ့စုပ်ချက်တွေနဲ့အမိရဖန်ဆုပ်ပြီးပကြီးချစ်မြတ်နိုးသူတွေအတွက်လှုပ်ရှားသက်ဝင်နေတဲ့ပကြီးကားတွေကိုပေးဆက်နိုင်မှု Collector Souls ကနေစီစဉ်တဲ့ Leaving the Walls ပကြီးပြပွဲအကြောင်းပကြီးအမှုပညာရှင်တို့ခင်းကျင်းပြသလျက်ရှိတဲ့ Art Exhibition များအကြောင်းနဲ့ပြပွဲမှာပြသထားတဲ့ပကြီးကားများကို artist တွေကနေအမြဲတင်ဆက်ပေးမှာမို့ကြည့်ရှုခန်းစားလို့ရအောင် channel လေးကို subscribe လုပ်ထားပေးကြပါဦးခင်ဗျာ2023ရဲ့စက်တင်ဘာ30ရက်နေ့ကနေအောက်တိုဘာ4ရက်နေ့အထိမန္တလေးမြို့58လမ်းမှာရှိတဲ့ Collector Souls ပကြီးပြခန်းမှာပြသခဲ့တာပါပြခန်းရဲ့အုံနာဖြစ်တဲ့ကိုဘူကျော်ရဲ့အစီအစဉ်တွေကတစ်ခုပါပဲမန္တလေးမြို့မှာရှိနေတဲ့ပကြီးဆရာတွေနဲ့အောက်တိုခီးရှင်တွေကိုအတူတူထွက်ခဲ့ပြီးရေးဆွဲထားတဲ့ပကြီးကားတွေကနေရွေးချယ်တင်ဆက်ခဲ့တဲ့ပြပွဲတစ်ခုပါမန္တလေးမြို့အနီးဝန်းကျင်မှာရှိတဲ့ဥပိန်သင်္ကစားကျောင်းတုဒ္ဓမာစီယမင်းကွန်းစတဲ့မန်းမြို့ရဲ့ရှုခင်းတွေကိုမန္တလေးမှာရှိနေတဲ့ပကြီးဆရာတွေစုပေါင်းရေးဆွဲကြတဲ့ပကြီးကားတွေပါပကြီးဆရာစုစုပေါင်း18ဦးပါဝင်ပြသထားပါတယ်ဆရာကြီးဦးစောဝင်းဦးနေဆန်းဦးအောင်တန်းညိုဦးသာဆိုင်ဦးတင်ထေအောင်ဦးမင်းလွင်တို့အပါအဝင်ပကြီးဆရာ18ဦးပါဆရာတို့အော်တိုရေးဆွဲခဲ့တဲ့အချိန်မှာပြောပြခဲ့ကြတဲ့အော်တိုရေးရတဲ့ feeling လေးတွေကိုတစ်ချက်လောက်နားထောင်ကြည့်ပါဦးအော်တိုထွက်ရတာအင်မတန်ရတာရှိပါတယ်။နောက်သွားရလာမှလည်းဒီမျိုးတစ်ပါးသွားကြလာကြစီစဉ်နေဆွဲကြဘယ်နေ့ဘယ်မှာသွားဆွဲမယ်ဘယ်နေ့ဘယ်မှာဆွဲမယ်ဆိုတာလေးတွေကိုလည်းဒါရောင်းနေညှိနှိုင်းရတိုင်နေရတော့အဲ့ဒါလေးကအင်မတန်ချစ်ကြကောင်းပါတယ်အင်တို့ရဲ့အောက်တိုရဲ့ရှိတော့ပေါ့ဗျာပကြီးရေးအောက်တိုကြတော့ကျွန်တော်တဘာဝကိုလေ့လာဖို့ရေးဆွဲကြတာပေါ့ဗျာအောက်တိုကြတော့ကျွန်တော်အဲ့သူကအချိန်ခါလည်းရှိတော့ပေါ့ဗျာရာသီဥတုကောင်းတဲ့ချိန်မှကျွန်တော်ကယူပြီးတော့ထွက်လို့ရတယ်ရာသီဥတုမကောင်းလို့ရှိရင်မိုးချုပ်သွားလို့ရှိရင်ကျွန်တော်ရေးလို့တော့မရပါဘူးအိမ်မှာကြတော့အင်တိုးမှာကြတော့အကုန်ရတော့ဗျာအောက်တိုထွက်ရတော့ပျော်စရာကောင်းပါလေအင်တိုးရေးရတာကြာတော့ညီဝတာလည်းပါတယ်နောက်တစ်ခုကအောက်တိုမှာကဘာဝနဲ့တိုက်ရိုက်ဖြည့်ထူခွင့်ရတယ်ဆိုတော့ဓာတ်ပုံလေးရတယ်တူဒီချောင်းနဲ့တိုက်ရိုက်သူ့ရဲ့ဘာဝပေးရဲ့လက်ဆက်တဲ့အတိပကြီးဆရာတူးချင်းစီမှာကိုပိုင်ရေးဟန်နဲ့ကိုနှစ်သက်တဲ့မီဒီယံတစ်ခုစီရှိကြပြီးသားပါဒါတွေကိုအသုံးပြုပြီးအောက်တိုနေရာတစ်ခုထဲမှာ main subject တစ်ခုကိုကြိုက်နှစ်သက်တဲ့ရှုထောင့်ကနေရေးဆွဲထားတဲ့ပကြီးကားတွေကိုပြသတဲ့ပွဲပါ main subject တူပဲမယ်ရှုမြင်မုံမတူရေးဟန်မတူတင်ပြချက်ကွဲပြားတဲ့ပကြီးကားတွေကိုကြည့်ခဲ့ရတဲ့ပကြီးပြပွဲတစ်ခုပါ Collector Souls ကလည်းဒီပြပွဲကိုစိတ်ကူးလေးရပြီးကြတဲ့ကပကြီးဆရာတွေအောက်တိုးရေးနိုင်မှုစစရရကူညီဆောင်ရွက်ပေးတယ်လို့သိရပါတယ်ပြပွဲရဲ့ main things ပကြီးကားအတွက်လည်းစိတ်ကူးကိုယ်တိုင်ချပြပြီးရှာအောင်တန်းညိုကိုပုံဖော်စေခဲ့တယ်လို့သိရပြန်ပါတယ်ပြပွဲကိုလည်းညီညွတ်ဖွဲ့ဆိုထားပါသေးတယ်
Indo Workmanship နဲ့ရေးသားထားတဲ့ပကြီကားတွေကိုပြုလုပ်တဲ့ပြပွဲကိုကြည့်ရင်အိမ်မှာကက်ဆက်ဖွင့်ပြီးတချင်းနားထောင်နေရတယ်လို့ပါပဲ Outdoor Workmanship နဲ့ရေးသားထားတဲ့ပကြီကားတွေကိုကြည့်ရင် stage show ကြည့်ရတယ်လို့ခံစားမိမှာပါဒါကြောင့်ဒီရှာရီရဲ့ stage show ကိုကြည့်ရအောင်ဆိုပြီးညွှန်းဆိုထားပါလေ Outdoor ပကြီကားဆိုတာ Indoor Work နဲ့ကွာခြားချက်လေးတွေရှိနေတာအမှန်ပါပကြီရေးရင်အချိန်နဲ့မျှပြောင်းလဲနေတဲ့သဘာဝကြီးရဲ့အလှကိုအမိရဖမ်းပြီးရေးရတာမျိုးဖြစ်တဲ့အပြင်ပတ်ဝန်းကျင်ကအဆင်မပြေမှုတချို့ကိုလည်းကြော်လွှားရင်းပကြီကားထဲမှာအာယုံစိုက်ပြီးရေးကြရတာမျိုးဆိုတော့ပကြီကားတွေကိုကြည့်ရင်ခံစားမှုတစ်ခုခုအရသာတစ်ခုခုကိုရရှိမှာမှန်ပါပဲဟိုရင်နှများစီကပကြီချာကြီးတွေစုပေါင်းပြီးအောက်တိုးထွက်ရေးတဲ့ပကြီကားတွေကိုပြသတဲ့ပကြီပြပွဲတချို့ရှိခဲ့ပါတယ်ဒါပေမဲ့ဒီလိုလူအများများဆဆတော့မပါဘူးပေါ့အခုပြပွဲမှာတော့နေရာတစ်ခုထဲမှာ main subject တစ်ခုကိုပကြီဆရာအများစုကကိုယ်စိတ်ကြိုက်ကိုရှုထောင့်ကနေရေးဆွဲထားတဲ့ပကြီကားတွေဖြစ်နေတာမို့ဆရာတဦးချင်းစီရဲ့ရေးချက်တွေကိုပညာယူစရာအများကြီးပါနေရာတစ်ခုထဲမှာပကြီဆရာအားလုံးရေးချတဲ့ပကြီကားတွေအကုန်ပြသတာမျိုးမဟုတ်ဘဲ subject တစ်ခုကိုပကြီဆရာ၄-၅ယောက်ရဲ့ပကြီကားတွေကိုရွေးချယ်ပြီးပြသတဲ့ပြပွဲပါမန္တလေးမြို့အနီးဝန်းကျင်နေရာပေါင်း15နေရာကိုအောက်တွဲထွက်ပြီးတဘာဝတရားကြီးမှာရှိနေတဲ့အလင်းနဲ့အမောင်အယောင်နဲ့အရိပ်စတဲ့ပြောင်းလဲလှုပ်ခတ်မှုတွေကိုစာရွက်နဲ့စေအကူအညီယူပြီးခံစားချက်နဲ့အတတ်ပညာပေါင်းစပ်ထားတဲ့ပကြီကားများကိုပြသတဲ့ Living the Walls ပါဒီပြပွဲကိုလာရောက်ကြည့်ရှုခန်းစားသူတချို့ကပကြီကားတွေကိုကြည့်ရင်ပကြီဆရာတဦးချင်းစီရဲ့ composition အယူအဆ color theory နဲ့ brushwork ကွဲပြားမှုတွေကိုမြင်တွေ့ခဲ့ရတဲ့ပြပွဲတစ်ခုဖြစ်တယ်လို့ဆိုကြပါလေဥပမာမင်းကုန်းပထိုးတော်ကြီးကိုရေးသားထားတဲ့ပကြီကားတွေဆိုကြပါစို့ဆရာတဦးချင်းစီရွေးချယ်ရေးသားတဲ့ရှုထောင့်မတူပါဘူးပထိုးတော်ကြီးကိုမြင်ရတဲ့အရာပေါ်ပကြီကားဖွဲ့ဆိုချိန်မှာအသုံးပြုတဲ့အရာမတူပါဘူးမြင်ရတဲ့အရာတိုင်းရေးကြသလိုနေအောင်ထိတွေ့တဲ့အချိန်မှာမြင်ရတဲ့အလင်းနဲ့အယောင်ပြန်မှုကိုတွက်ရေးတဲ့ဆရာတွေလည်းရှိပါတယ်ဒါပြင်တချို့ကတော့မိမိစိတ်ကူးထဲမှာရှိတဲ့အယောင်တွေနဲ့ရေးဆွဲကြပါတယ်ပကြီဆရာတဦးချင်းစီကသူတို့သိထားတတ်ထားတဲ့ပညာရပ်တွေအပေါ်လက်တွေ့အသုံးချပြီးရေးဆွဲတဲ့ပကြီကားများကိုတထိုင်နဲ့ကြည့်ရှုရတာမှုကွဲပြားမှုတွေမြင်ရသလိုဘဝတုတရပွဲတွေလည်းအများကြီးရှိခဲ့တဲ့ပကြီပြပွဲလို့ဆိုကြပါတယ်သူတို့ရဲ့မော်ဝင်နေတဲ့လက်တွေနဲ့စုပ်တံကိုအသုံးပြုပြီးရေးချစ်ထားတဲ့ပကြီကားတွေကိုကြီးကွင်းရအောင်စီစဉ်ပေးတဲ့ကိုဘိုကျော်ရဲ့စိတ်ကူးကိုလည်းချီးကျူးမိပါတယ်ပကြီကားတွေကိုကြည့်ရင်မန္တလေးမြို့အနီးဝန်းကျင်15နေရာဆိုတော့ရောက်ခဲ့ဘူးတဲ့နေရာတွေလည်းရှိသလိုမရောက်ခဲ့ဘူးတဲ့နေရာတွေလည်းအများကြီးပါရောက်ခဲ့ဘူးတဲ့နေရာတွေမှာတောင်အခုပကြီဆရာတွေတင်ပြထားသလိုသူတို့မြင်တဲ့ရှုထောင့်သူတို့မြင်တဲ့အလှပအတိုင်းခံစားမှုရဲ့နေရာတွေလည်းရှိပါရဲ့ဒါပေမဲ့သူတို့မြင်တဲ့ရှုထောင့်သူတို့မြင်တဲ့အလှပအတိုင်းမခံစားဘူးတဲ့နေရာတွေလည်းရှိခဲ့တာမို့အော်ဒီလိုလေးလဲလှပါလားလို့စိတ်ထဲမှာဖြစ်ပေါ်လာရတဲ့အထိကြည့်ကောင်းတဲ့ပကြီပြပွဲပါပဲပြပွဲမှာပြသထားတဲ့ပကြီကားတွေကိုရေးထားတဲ့ပကြီဆရာကိုယ်တိုင်ပြောပြတယ်သူ့အမြင်သူ့ရှုထောင့်ကနေသူရှင်းပြတာလေးကိုနားထောင်ကြည့်ဖို့တင်ဆက်ပေးရင် Living the Walls ပကြီပြပွဲအကြောင်းတင်ဆက်ပေးတာလေးကိုအဆုံးသတ်ပါရစေခင်ဗျာ
တာဆိုဘအားခဲ့တာဒီစီစဉ်မှာပဲစနေနေ့နဲ့ပြေရောက်ပတ်ကြတာဒါတော့ကျွန်တော်ပရိသတ်ကတရားဝင်ကြောင်းတဲ့ရှိတဲ့နေရာလေးပေါ့ရောက်သွားတဲ့ချိန်ကလည်းနေပြင်းတယ်17နာရီတော့ရောက်သွားကြတဲ့ခါပူရောင်များများလေးတော့သုံးပြီးတော့အော်တို့စီစဉ်တိုင်းတိုင်မင်ပေါ့လေသူရဲ့ရင်းနေစဉ်ကာလအချိန်ကာလအဓိကထားပြီးတော့ရေးတဲ့နေရာမှာစိတ်ကူးလေးထည့်တာပေါ့ဖေကားပေါ့ဖေကားကပူလောင်နေတဲ့ဒီပေါ့ရသဆိုတော့နည်းနည်းတန်လေးခုခတ်လေးများရမလားဆိုပြီးတော့ဒီဖုန်းကြီးပုံလေးထည့်လိုက်တာပါဘယ်လောက်ပါ Living the Walls Art Exhibition အကြောင်းကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုကိုကြည့်ရင်မိတ်ဆွေတို့အတွက်စိတ်ခံစားမှုတစ်ခုခုရခဲ့မယ်ဆိုရင်ဗီဒီယိုလေးကို like and share လေးပြုလုပ်ပေးခဲ့ပါအောင်ခင်ဗျာနောက်ထပ်တင်ပြမယ့် exhibition တွေအကြောင်းကြည့်ရှုနိုင်မှုကိုလည်း channel လေးကို subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေကောင်းသောနေ့လေးဖြစ်ပါစေလို့ဆုတောင်းရင်နောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြပါစို့ Bye bye